저기 브랜드 미스터지 유마랭을 따라 브랜드 미스터지 성윤이가 그바에 아버지 자나 돌아지 나를 못내냐 오 저런이 저런 팻팻가로 태우지 난 내가 떠다니 이쪽 브랜드 그놈이 얘기해야 알리한테 너무 못생겨야 해 근데 소연해야 해 브랜드 그바에 ဒီရှော့ကိုကြိုက်ကြတယ်ဒီရှော့ကကျွန်တော်မျိုးဆိုပြီးပြီးချင်းလဲထွက်တယ်ပြီးတော့ညီမလည်းပြီးပြီးချင်းလေးလဲကြိုက်တယ်ပြီးညီမနိုင်ဆိုကြည်ကြည်လေးကြိုက်တာဆိုတော့ဒီပြီးပြီးချင်းလေးမရလဲကြိုက်တယ်အခုဒီရွှေနဲ့အမဲဆိုတော့ညီမရဲ့ ရောင်းနဲ့ရွှေရောင်းကိုဆက်ထားတဲ့အာရှောက်တိုင်းကိုကျွန်တော်ဝတ်ဆင်တာဖြစ်ပါတယ်အဲဒီဒီဘွဲမှာအင်ဂျင်နဲ့ဒါအမဲရောင်နဲ့ရွှေရောင်းကျွန်တော်ဝတ်ဆင်တာဘူးကျွန်တော်မာကြားထားပေမဲ့ကျွန်တော်မှရွှေရောင်းအင်ဂျင်ရှိရဲ့အတွက်တော့အမဲရောင်နဲ့ဝတ်လာပါတယ်ခင်ဗျာ Black and Gold ซีรีส์ရှိတယ်။ဒီဘလက်ကန်ကိုဆီရီတွေကိုကြတော့မားတို့ကဒူးအနေနဲ့စတောက်များကြီးကနေပတ်ဆက်အောင်ချပြီးတော့ချပေးထားတယ်။အနာယူဝဲယူတပြည့်စင်ပဲဝဲယူတပြည့်စင်ပေါ့နော်။စမန်ကလည်းဒီအနေနဲ့ကမရတဲ့စောင့်နေပါဘူး။စမန်နဲ့ဒူတို့ကဓာတ်ပုံရိုက်ခွင့်ကိုလည်းမားတို့ဟန်ဒီပေးထားပါတယ်။ ဘုရားမြို့မှာတစ်ခဲနဲ့လာပြီးတော့အားပေးကြတဲ့အတွက်ဂုံယူဝမ်းရောက်ပါတယ်ကျေးဇူးတွေများကြီးရှင်ပါတယ်ကျေးဇူးရှင်ဘုရားမြို့ကြီးကိုလည်းကျေးဇူးများကြီးရှင်ပါတယ်အားလုံးကြပါဘုရားဒီနေ့ကြွလာမိတ္တဟာဆန္ဒကိုစိတ်ရင်းပါစေဘုရားတို့ကလည်းအားကျေးဇူးဆောင်ရွက်ပြုပြီးဒီဆက်ပြီးတော့ဆန်းကျင်ကနေကိုထူးပြီးကျေးဇူးတင်ရှိပါတယ်